ဒီတောင်ခေါက်ဆက်ကတော့ညီမလေးအမရဲ့အမျိုးသားဘက်ကပေါ့နော်သူတို့ကရွှေတောင်မှာကတည်းကစရောင်းလာပြီးတော့သူတို့အဖိုးလက်ထက်တုန်းကတော့ဂျပန်မှာသွားရောင်းနေဥစာကမြို့မှာရောင်းနေရှစ်လာရောင်းပြီးတော့မှကမ္ဘာကုန်စည်ပြပွဲမှာသွားရောင်းလာခဲ့တာအဲ့ဒီကနေပြန်လာတော့မှဥစာကတက်ပြီးတော့ဥစာကရွှေတောင်ခေါက်ဆက်ဖြစ်တယ်ပေါ့နော်အဲ့ဒီကနေအမတို့ရန်ကုန်ရောက်တာတော့2001ခုနှစ်ကနေစပြီးတော့ရန်ကုန
ဒီကတော့ခေါက်ဆွဲသားခေါက်ဆွဲသားလေးကအမားတို့ကိုယ်တိုင်မဲ့လုပ်ပြီးတော့အဲဒီကခေါက်ဆွဲအီလေးနဲ့ပေါ့နော်ကိုယ်ရဲ့အရသာအတိုင်းမဲ့အမားတို့ကအယောင်ချတယ်ဟုတ်အဓိကခေါက်ဆွဲပေါ့နော်အဓိကပေါ့ဟိုပါပေါ့တချို့အုံနှုတ်မတဲတဲ့သူတွေအတွက်လည်းအုံနှုတ်စီပြန်တက်တက်ကလေးနဲ့စားလို့ရတယ်ပေါ့နော်အဲ့လိုမျိုးလေးကိုယ်တိုင်မဲ့စိုင်မာပဲကြိတ်တယ်ညီမလေးစိုင်မာပဲလုပ်တယ်
ဒီလက်ရအောင်မပြတ်ဘူးပေါ့เนาะအမားတို့ပစ္စည်းခိုးတာဘာညာမရှိဘူးဒီလက်ရမပြတ်အမားတို့လက်ဆင်ခံပြီးတော့အရသာရှိရှိလေးရောင်းပါတယ်တန်ရှင်းလက်ဆက်ပြီးတော့ပေါ့เนาะဒီခေါက်ဆွဲကိုကိုယ်တိုင်းတန်တန်ရှင်းရှင်းလုပ်ပြီးတော့ရောင်းချပါတယ်မြန်မာလေးခေါက်ဆွဲပါပဲခေါက်ဆွဲကသူများနဲ့မတူဘူးပေါ့เนาะဒီခေါက်ဆွဲမျိုးကိုဟိုဝယ်လည်းမရဘူးအမားတို့ခေါက်ဆွဲပဲတက်တက်လည်းမရောင်းချဘူ
ပေးတာပေါ့နော်ပေးတာချိန်နဲ့ကြတော့နှစ်သိန်းနဲ့၈တောင်းမှညီမလေးဆယ်ပေးတာဆိုရင်ပွဲတရာ50ထွက်တယ်။အမအားတို့အော်ဒါလက်ခံပေးတယ်။အော်ဒါကတော့ပွဲနဲ့တရက်ပေါ့ညီမလေးပွဲများရင်တော့၂ရက်ဆိုရင်ရပါပြီ။ပုံစက်လိုက်အမအားတို့လုပ်ပေးပါရှင့်။ညီမလေးပုံစက်ပြီးမလို့ရတယ်ဒယ်လီဗရီကတော့အမအားတို့ဒီစာညောင်းနဲ့တဝိုက်ပေါ့အဲ့လိုမျိုးလေးလိုက်ပို့ပေးပါရှင့်။သူ service เนี่ยบ่เนาะสายงามันเนี่ยงาหน่ายเนี่ยนี่งาหน่ายอยู่ขึ้นมาเลยရှင်ยางก้าวมาเลยญาติมาเลยมารู้สายอ่ะเลยมันน่ะส่วนออร่าไปอ่ะเลยอะไรปาร์เซลเลยแล้วฟงเนี่ยล่ํามาได้ป่ะเนาะอะไรดีไซน์มาเว้ยล่ํามาล่ํามาไปชัดชิ้นลาอยู่ไอ้หลูป่ะตรุก้าเนี่ยวินตั้วป่ะไอ้หลูมุป่ะยางก้าวมาရှင်อ้ามารู้โกเว้ยมารองอ่ะปาร์เซลรอยางเนี่ยสายยางไปได้ရှင်ปาร์เซลนี้ยางอ่ะบาเลยอะคาจ้ะเลยเลยตะชูเนี่ยกูโหมูตายหน
Amaru yada acholi ngambiaya acholi tu nene. Jangan lupa Amaru di natau ni aros itu yang nene. Kalau non natau mana, kurun natau ni ada yang awal. Amar aku riba Amaru sini lo cerai. Amaru aru mita zuni lo. Amaru aru di tasai mebo sini Amaru lolos. Amaru Osaka ni nene tercah sini lo sih. Kecoh masih je, tangan kelam masih je, miao juga masih je. Si tangan kau saya ura, ya dah sih, tu nanti ni lupa dua jam lalu, sahaja tu lah. Cepat ni tadi, ada jam lalu, la sahbi dah tu lah. Pasal ni teruk tu aja lepo, no, alam muli, ada jam. Si tangan kau saya ura, cai cai lepo, niapa le, sih selebe, api coba lalu. Oh, cuma ruga, tiang nasi, pakai alam, senyum awa, bahulah ni pakai alam tangan awa sih.